Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့တရက်၈လ2024နှစ်လပိုင်းသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဘိုးကြီးညီမျိုးစဉ်ဗီဒီယိုရဲ့နောက်မှာဘောမကျော်စိုးရဲ့ဒီပေါ့နော်လာရှူရမခပေါ့နော်စစ်ကူသွားပို့တဲ့ဒီစစ်ကောင်စီရင်တန်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးသတင်းလိမ်ထားလဲဆိုတော့ကျွန်တော်ကြည့်အောင်ဖြစ်ပါနော်ဟုတ်ကဲ့အရင်ဆုံးဘိုးကြီးညီမျိုးစဉ်ဘာတွေပြောလဲဘယ်လိုသတင်းတွေပါလဲဆိုတော့တစ်ချက်နားထောင်ကြည့်လောက်နော်ချင်းပြည်နယ်တောင်ပိုင်းဒီနေရာနေပြီးတော့နိုင်ငံနေရာနှံ့ကပြည်သူတိုင်းသားများနဲ့ဘဝနိုင်ငံနေရာနှံ့ကမြန်မာပြည်ဖြစ်သောပြည်သူတိုင်းသားမိတ်ဆွေအလုံးကို2024ခုနှစ်ဩဂတ်လ10ရက်နေ့မနက်ခင်းတရားထုတ်လွှင့်ခြင်းကနေတော့ခွင့်ဆက်ပါတယ်ခင်ဗျာမြန်မာပြည်ရဲ့လက်ရှိအခြေအနေဟာအလုံးတွေးထင်ကြံမျှော်လင့်ထားတဲ့အတိုင်းပါပဲဆက်စစ်အကြံဖက်သမရာယူမဲအွန်လိုင်းဟာသူ့ရဲ့နောက်ဆုံးရက်စွဲတွေကိုပုံမရက်တူသွားစေတဲ့ယူတူမှာမဲ့တော့လွတ်ရက်တွေကိုဆက်တာဖြစ်အတင်းခံပြီးသူ့ကိုယ်သူနောက်ထပ်6လတက်တန်းအတင်းတိုးဆွဲဆန့်လိုက်ခြင်းအားဖြင့်ပြသလိုက်ပြီးဖြစ်ပါတယ်ဒီတို့ဖြစ်စေလူမိုက်ဟာလူမိုက်တို့ရဲ့စက်သိန်းခန်းကိုပဲမယူရဲဆန်စွာတိုးဝေရင်မရဲကိုလက်ရက်ဆင်းမဲ့internet connection ကျွန်မပြေတာရှိရင်ဖွက်လို့ပါဒီလိုပြင်ဆိုစေလက်ရှိတော်လိုင်းတက်ဖွဲ့အားလုံးရဲ့ခံချက်ညီတဲ့ပုံမထူးချွန်ပြောင်ပြောင်ထက်မြက်လာတဲ့စီရေးဆွမ်းမကားတွေကြောင့်ကျွန်တော်တို့မြို့သိန်းဤနယ်သိန်းစစ်စင်ရေးကြီးတွေဟာပုံမလင်းမြန်ပတ်လက်ဆက်စိတ်စိတ်ဖြစ်ပေါ်လာတာတွေ့ရပါလိမ့်မယ်လိုပဲကြံဖက်ဖက်စစ်တပ်ဖက်ကမိပေါင်းစုံနဲ့သူတို့ရဲ့အာဏာစိုးကိုတတန်းစိုးကိုဆွဲဆန့်ဖြန့်ကျက်ဖို့ကြိုးစားပေမဲ့သူနောက်ဆုံးဖြစ်ပေါ်လာတဲ့အကင်းကျင်းတွေရမင်းအွန်လိုင်းဟာသူ့နောက်မှာပူတင်ရုရှားမိတ်ဆာပူတင်တယောက်ပဲရှိတော့တဲ့သဘောတွေ့ရပါတယ်အင်ဒီဂျင်းတရုတ်ကွန်မြူနီအစိုးရဘက်ကဘလောက်ပဲဗီဇာတစ်ဖက်ရေမိုးတစ်ဖက်နဲ့နိုင်ငံရေးကစားကွက်ရွှေ့ပြီးသူတို့ရဲ့အင်းတရားစတာခြေကိုရလိုမှုရရှိမာဗီယာပလန်တွေကိုစူးစမ်းခဲ့ပေမဲ့အခုသူတို့ရဲ့မှန်းချက်နဲ့နှမ်းထွက်မကြိုက်ဘဲနဲ့ပုံမဆွေးရတဲ့အခြေအနေတွေဖြစ်ပေါ်လာနေတာဟာတရုတ်ပါဝင်အင်ဒီဂျင်းအာဆီယံနိုင်ငံတွေအားလုံးအတွက်ပူးပေါင်းစရာအမြင့်ဆုံးကိုရောက်ရှိလာခဲ့ပြီဖြစ်တဲ့ဒီကနေ့ဟာဆိုရင်လည်းပဲမြန်မာပြည်အရေးနဲ့ပတ်သက်ပြီးတော့အမေရိကန်တွတ်တော်မှာလွတ်တော်200ပေါင်းကနိုင်ငံရေးဝန်ကြီးနဲ့ USH ဖွဲ့စည်းရှိတီကိုတရားဝင်အကြောင်းကြားစာပေးပို့ပြီးမြန်မာအရေးကိုထဲထဲဝင်ဝင်ချင်းချင်းလင်းလင်းကူညီဖို့ထုတ်ပြန်လာခဲ့ပြီဖြစ်တဲ့ကျွန်တော်တိုင်းပြည်မှာကဗေးအမျိုးမျိုးစစ်မဲ့ဘေးရောဂါပြားဘေးရာသီဥတုသဘာဝဘေးဘေးအမျိုးမျိုးတစ်ပြိုင်တည်းကြုံတွေ့နေရတဲ့အတွက်ကြောင့်၃နှစ်ကျော်ကာလတောက်ခံရုန်းကန်ရင်ဆိုင်ခဲ့ရတဲ့ပြည်သူတွေအနေနဲ့လည်းတော်ကြီးကိုပြန်မှဆင်းရဲဒုက္ခရောက်နေပြီဖြစ်တယ်။ဒီကြားထဲမှာအတင်းအဓမ္မလူတစ်စုဆိုပြီးပြည်သူသားတွေးချင်းတွေကိုပေါ်တာဆွဲဖမ်းဆီးစစ်တပ်နဲ့အတင်းပို့စစ်မြေပြင်ကိုအတင်းလွတ်ခါအသေးခံခိုင်းနေတဲ့မင်းအောင်လှိုင်ရဲ့လူရဲကိုလည်းပဲလေတနိုင်ငံလုံးကအော်နှလုံးလာယွန်ရှာလာပြီးအခုဆိုရင်ဖက်စစ်တပ်ထဲမှာကိုပဲတရေတီးတွေပုံမှန်ပြားလာပြီးသူ့ရဲ့အဖြတ်အမောက်လူရဲကိုသူ့တပ်ထဲမှာပဲသူလုတ်လာတာကိုကုရမခလက်လက်တိုက်ကြီးတွေမိလောင်ပေါက်ကွဲတာစစ်ပီအင်အား200 300ဒပရိတ်ထဲအုပ်စုလိုက်လက်နက်ချလာတာကူးပေါင်းလာတာကူးပြောင်းလာတာထွက်ပြေးလာတာဓာရီကြည်ချင်းအဖြစ်မင်းအောင်လိုင်းရဲ့ဥဆောင်မှုနဲ့ဘလို့မှဖက်စစ်တဟာရှေ့ဆက်သွားလို့မရနိုင်တော့ဘူးဆိုတာကိုပြသပြီးဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အားလုံးဟာသူတို့ဘက်ကဘလို့ပဲအာဏာစိုးဆွဲဆန့်ပါစေဘလို့နည်းနဲ့ပဲဥပဒေမဲ့လှည့်ဖြားနေပါစေဘလို့နည်းနဲ့ပဲလူမှုကိုအကြောင်းရိုက်ပြီးတော့เนาะဆက်လက်ပြီးလိမ်လည်ဖို့စူးစမ်းနေပါစေသဗ္ဗလင်အီဘရာဟင်လင်ကိုပြောခဲ့တဲ့စကားတစ်ခုရှိပါတယ်ဒီဟာလူတစ်ချို့ကိုအချိန်လုံးလိမ်လို့ရရင်ရမယ်တဲ့သို့မဟုတ်လူအလုံးကိုအချိန်တစ်ချို့မှာလိမ်လို့ရရင်ရမယ်တဲ့เนาะဒါပေမဲ့မင်းဟာလူအားလုံးကိုတစ်ချိန်လုံးလိန်ညာလို့မရဘူးဆိုတာအခုကျွန်တော်တို့အားလုံးအလိန်ခံခဲ့ရတယ်အလိန်ခံနေရတယ်ဆိုတာ
အစောပိုင်းကဒေါ်လာဟိတသားတွေကသိရှိတဲ့တဲ့တော်လန်တယ်သို့တော်ပြည်တွင်းကတခြားသောသူတွေမျိုးကြီးပြကြီးရသူတွေစီးပွားရေးသမားတွေအောက်ဆက်ဆက်အနာရှင်နဲ့ဘလူးဘလဲလုတ်ပြီးတော့ခစ်ပြတ်တော့ငါတို့ရအောင်ကိုင်းရှာစားလိုက်မယ်ဆိုတဲ့လူတန်းသားတွေဖက်ဆက်အနာရှင်စနစ်ကိုထောက်ခံပံ့ပိုးပြီးတော့မှဆက်အနာရှင်စနစ်ခေါင်းထောင်လိုက်ငါတို့ဆွေစီမျိုးဆက်ချမ်းသာအောင်လုပ်နိုင်ရကြည်ရဆိုတဲ့တိုင်းမှုတမမှုပြောင်းမှုပြောင်းစိုးစားပြီးတော့ခိုးစားဖို့စိုးစားခဲ့တဲ့သူတွေအဲ့တို့တွေဟာနောက်ဆုံးချက်ဖြစ်တဲ့လူအားလုံးကိုတစ်ချိန်လုံးလိန်လယ်လို့ကြိုးစားလို့မရဘူးဆိုတဲ့တက်တွေကိုသိရှိလာပြီးတဲ့နောက်အခုဆိုရင်သက်စစ်ကြမဲ့တပ်ထဲမှာချင်းချင်းပြိုကွဲပြိုပြဲဖြစ်နေတဲ့တိုင်းစစ်တစ်ဌာနချုပ်အဆင့်ထီကိုအသေးအံခုခံကာကွယ်နေရပြီဖြစ်တဲ့နေပြည်တော်ပတ်ပတ်လည်တဲအိတ်ခံတပ်တွေနဲ့ပတ်လည်ကာကွယ်နေရပြီဖြစ်တဲ့သူတို့ရဲ့နောက်ဆုံးထွက်ပြေးပေါက်ဖြစ်တဲ့လိုင်ကောင်းကနေတရုတ်ပြည်ဘက်ကိုဖောက်ထားတဲ့ဆိုတဲ့လိုင်ကောင်းနဲ့ပတ်သက်ပြီးတော့လည်းအလွန်တရာစိုးတိမ်နေပြီဖြစ်တဲ့နောက်ဆုံးတရုတ်ကမိသားတစ်ဖက်ရေမိုးတစ်ဖက်နဲ့လှုပ်ပြီးသူတို့ကိုကစားသွားနိုင်တယ်ဆိုတဲ့သုံးသက်ချက်ချပြီးတော့တရုတ်ကိုတော့စစ်ကြညာဖို့ဘာဖို့ညာဖို့ဆိုပြီးတော့ဖက်စစ်ကြမ်းဖက်တပ်တွေဘက်ကဒေယောင်ကရန်နဲ့သွေးရည်သွေးနဲ့စကားတွေပြောလာပြီးဖြစ်တဲ့ဒါသူတို့ရဲ့ဖက်စစ်စနစ်လုံးဝအပြည့်အတိုင်းပြိုကွဲညီကုန်းချိုးတော့မယ်ဆိုတဲ့လက္ခဏာတွေသာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပြည်သူတိုင်းသားတရားလုံးတော်လိုင်းတော်လိုင်းတွေ့ရကောင်အားလုံးမမိတ်မလုံးမတုံတော့ဇွဲလုံးလယုံကြည်ချက်တွေနဲ့ချစ်ဆက်ပြီးအောင်ပွဲကိုမရမချင်းအောင်ပွဲရပြီတရားတော်မှာမိမိတို့မျှော်မှန်းတဲ့နိုင်ငံတော်တစ်ကိုအေးချမ်းတည်ငြိမ်တဲ့အနေအထားကြီးရောက်အောင်မတီဆောက်နိုင်မချင်းကျွန်တော်တို့အားလုံးယုံကြည်ချက်ပြင်းထန်စွာနဲ့ဆက်လက်ကြိုးစားကြဖို့လိုက်တွန်းညင်ပါတယ်။ဒါကျွန်တော်ရဲ့ဒီကနေ့ဩဂုတ်လ10ရက်နေ့ဖက်စစ်အကြမ်းဖက်မင်းအောင်လိုင်းနဲ့ပတ်သက်ပြီးတော့ဓမ္မပြည်တွင်တော်လန်တော်တော်လန်ရေးတပ်သားများနဲ့အတူရှိနေတဲ့ကြီးလူဘတ်တော်လားတယောက်စစ်အရာရှိဟောင်းတယောက်ရဲ့ကြီးသူတို့ပြုမှုလင်းလင်းပြင်ပြခြင်းအစီအစဉ်ဖြစ်ပါတယ်။လောစာတဲ့ပြောရင်ကျွန်တော်အခုဝစ်ဆင်ထားတဲ့စီယူနီဘောင်းဆိုရင်မြန်မာ Spring Hans Helping Hans MSHH လို့ခေါ်တဲ့အမေရိကန်နိုင်ငံမစ်ချီဂန်ပြည်နယ်မှာအခြေစိုက်တဲ့မြန်မာလူမှုအဖွဲ့အစည်းကတပ်တင်မတီထူထောင်ပေးထားတဲ့စီယူယူနီဘောင်းချုပ်အလို့ယုံကနေပထမဦးဆုံးချုပ်လုပ်တဲ့စီယူနီဘောင်းဖြစ်ကြောင်းဘုံယူစွာနဲ့ပြင်ပြလိုပါတယ်အခု SSRY ရှမ်းပြည်တောင်ပိုင်းကလူငယ်တော်လိုင်းတပ်ဖွဲ့တွေအတွက်လိုအပ်တဲ့ယူနီဘောင်းတွေကိုအင်းအားနဲ့ကျွန်တော်တို့ချုပ်လုပ်ပြီးကူညီပေးနေပါတယ်။ဆက်လက်ပြီးတော့လည်း uniform ထုတ်စိတ်ယုံကြည်အဖြစ်ကိုအခိုင်အမာတည်ဆောက်ပြီးတော့ကျွန်တော်တို့ရဲ့နာဂတ်ပြည်တော်စု Federal ပြည်တော်စုကာကွယ်ရေးတပ်တော်အတွက်စုဖွဲ့မှုတွေအတွက်ရည်စူးတဲ့ပြည်စီမှုမျိုးကိုပုံမတိုးချက်ချက်ထွင်သွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ညမာ Spring Healthy Hands Michigan ကဖွဲ့သူဖွဲ့သားများအားလုံးအပါအဝင် American နိုင်ငံကမိတ်ဆွေအားလုံးကိုလည်းကျွန်တော်တို့ရဲ့ရည်ရှိမျှော်မှန်းပြီးတော့ရရှိဆိုလာဟာပြည်တော်စုနိုင်ငံတော်တိတောင်ရေးစစ်တိတောင်ရေးအထိဖြစ်ပါတယ်။တော်လိုင်းရေးကြီးကိုဆွဲဆန့်ပြီးတော့တော်လိုင်းကြီးအတွန့်ရှိပါစေဆိုတဲ့ရေရှည်မျှော်မှန်းချက်မဟုတ်ဘူး။ကျွန်တော်တို့ရှစ်ဆက်သွားမယ်ပြည်တော်စုနိုင်ငံတော်တိအတွက်ပြည်တော်စုကာကွယ်တပ်တော်တိဆိုတဲ့ရည်မှန်းချက်ဟာမဖြစ်မနေကျွန်တော်တို့လိုအပ်တဲ့အတွက်အခြေခံကြသောအရာရာကိုရေရှည်မျှော်မှန်းချက်နဲ့ပြင်ဆင်ခြင်းဖြစ်ကြောင်းပြပြလိုပါတယ်။အဲ့တော့နောက်ပြီးတော့နိုင်ငံရောက်အင်အားစုတွေဩစတြေးလျနယူးဇီလန်ဂျပန်စတဲ့အင်အားစုတွေပေါင်းဆက်စုဖွဲ့ပြီးတော့ကူညီထားတဲ့ကြီးကအုပ်ထုပ်ထုတ်လုပ်တဲ့လုပ်ယုံလည်းပဲမတာကင်းစတဲ့လက်ပတ်မှာဖြစ်ပါတယ်။ဒါမြေပြင်မှာကျွန်တော်တို့လူတွေတိုက်ပွဲလဲဝင်စီးရုံမှုလဲဆောင်ရွက်ပြည်သူတိုင်းသားခလိငယ်တွေရဲ့ပညာရေးကျန်းမာရေးကိုလည်းစောင့်ရှောက်နာဂတ်ထူးဆစ်ဖို့ပလန်တွေကိုလည်းရေးဆွဲလက်ရှိအခြေအနေမှာလည်းအကောင်းဆုံးကိုရင်ဆိုင်ကျော်လွှားအခက်အခဲမှန်သမျှကိုအန်တိတ်ပေါက်ခံပြီးအတူတူရုန်းကန်မယ်ဆိုတဲ့တိုင်းသားချင်းချင်းအေးဒူပုံများအတူတူကနေထိုင်မယ်ဆိုတော့ပြည်တော်စုချစ်စိတ်နဲ့လဲကျွန်တော်တို့တော်လာကျွန်တော်တို့ဒီတိုင်းပြည်မှာလူလာဖြစ်ရတဲ့အကျိုးလူတံဖို့ကိုအကောင်းဆုံးအသုံးချပြီးတော့နိုင်ငံသားကောင်းတွေအဖြစ်အတူတူဝိုင်းဝန်းကြိုးပမ်းထူးဆစ်ရင်ကျွန်တော်တို့နိုင်ငံကြီးမကြခင်အေးချမ်းတာယာဘူလုံငင်းချမ်းပြည်တော်စုတဝမ်းအောင်မန်းတွေနဲ့ပြုံးမန်းတွေနဲ့ငင်းချမ်းတဲ့နေ့မကြခင်ရောက်မယ်ဆိုတဲ့ယုံကြည်ချက်ကိုထားပြီးတော့ရဲ့ရဲ့သာကြံတော့တဲ့ဖက်စစ်ငရဲခွေးသပရာယူမင်းအောင်လိုင်ရဲ့နောက်ဆုံးထွက်တဲ့ရောက်ဒီအထိမမေမေတို့ကျွန်တော်တို့အတူတူကြိုးပမ်းရုံးငန်ကြပါစို့လို့တိုက်တွန်းရင်းနဲ့တော်လာမနခင်းကိုနှုတ်ခွန်းဆက်ပါတယ်ဆက်လက်ပြီးတော့အမေရိကန်နိုင်ငံဂျပန်နိုင်ငံတကာရောက်ပြည်သူတွေအားလုံးကျွန်တော်တို့တော်လိုင်းတဖွဲ့တွေကတကယ်လုံနေသောအဖွဲ့စီတကယ်ကိုပဲစုဖွဲ့မှုနဲ့နော်စီရေးရစုဖွဲ့မှုပြည်အောင်စုနိုင်ငံတော်တကြီးတိဆောက်ဖို့အထိကိုရာရာရည်စူးတဲ့ပြည်အောင်စုစိတ်ထားနဲ့ညီညွတ်မှုချစ်တန်စွမ်းရှိသောရည်မှန်းချက်တွေကိုဗျိုင်းသူချိကဲ့နိုင်စွမ်းရှိမှုစစ်ဝါဒီဖက်စစ်အကြမ်းဖက်စနစ်ကိုအငွေစိုးလက်ခံတဲ့ပုံရိပ်မျိုးမှန်သမျှကိုဖယ်ရှားနိုင်တော့တဲ့စီရေးခေါင်းဆောင်ဒီလူတွေဒီတော်ရင်တဲ့ဖွဲ့တွေကိုအားပေးကူညီပုံမဝင်းရံပြီးတော့
ဟိုမူကြည့်လို့တော့ပို့ပို့ပြီးတော့ချိန်းတော့ကွန်မန့်စနစ်ကြားထားတဲ့စီဦးကြီးအဖွဲ့တွေနဲ့လက်ပတ်ဆောင်နေတဲ့ရှိတော့တိုက်စစ်အပြင်းထန်ဆုံးနဲ့အမှန်ဆုံးအကောင်းဆုံးမြို့ပြအုပ်ချုပ်ရေးစနစ်ပါတွဲလျက်ဆောင်နေနိုင်စွာရှိတော့တော်လိုင်းတပ်ဖွဲ့ဒီတွေကိုပဲအားမြင့်ကူညီပေးနိုင်ကြပါစေလို့ကျွန်တော်ကြံပြုစကားပြောကြားရင်းနဲ့နှုတ်ခွန်းဆက်ပါတယ်အားလုံးတော်လိုင်းမနက်ခင်းမှာကျွန်တော်တို့ဒီတွေယုံကြည်ချက်ပြင်းပြင်းနဲ့နတ်ဖြန်စီကိုမောင်းတင်ရင်အတူတူချီးကပ်ကြပါစေဟုတ်ကဲ့ဒါတော့ဘိုးကြီးညိုစင်ပြီလို့ဖြစ်ပါရဲ့နော်။ဟုတ်ကဲ့နောက်ထပ်ပေါ့နော်ကျွန်တော်တို့ဒီ last show ရမခါကိုစစ်ကူတော့ပို့တဲ့စစ်ကောင်စီရင်တန်းကဒီ last show မြို့ထဲရောက်သွားတယ်ပေါ့နော်။စစ်ကူတွေရောက်သွားပါတယ်ဆိုရင်မှလိန်ညာထားတဲ့ဟာပေါ့နော်။ကျွန်တော်နားထောင်ကြည့်ရအောင်။အားလုံးလည်းသိပါရဲ့နော်။မနေ့ကဆိုရင်ဒီစစ်ကား80မီလောက်နဲ့သတင်းတွေပေါ့နော်။အားလုံးလည်းသိပြီးသားပါနော်။ဒါပေမဲ့ဒီဘက်မှာတော့ဘယ်လိုမျိုးလိန်လဲဆိုတာချက်ကြည့်လောက်နော်။ဟုတ်ဆက်ပြီးတင်ပြပေးကြပါလဲ။ဒါကတော့ရမခအခြေအနေကိုတင်ပြပေးပါမယ်။အော်ရမခအခြေအနေနဲ့ပတ်သက်ရင်ကျွန်တော်တို့ဝမ်းသာစရာသတင်းတွေအများကြီးရှိပါတယ်။လက်ရှိမှာဆိုရင်လည်းပဲတက်မတော်ကဒါများစွာစစ်သွေးကြွားကြီးတုတ်တင်နိုင်တယ်များစွာနေမြေထိန်းချုပ်မှုတွေပြေလည်လာနိုင်တယ်။ဒီရမခတိုင်းစစ်ဌာနချုပ်တဲ့ကိုလည်းလက်နက်ကြီးတွေနဲ့ပစ်တယ်လို့သိရတယ်။ဒါတော့ကျွန်တော်တို့ဒါဒီကနေ့ဒီရမခရဲ့အခြေအနေပေါ့။အဲ့တော့ရမခမှာတော့ကျွန်တော်တို့အောင်ပွဲတွေအများကြီးပဲ။လက်ရှိတော့ကျွန်တော်တို့ဒီရမခအခြေအနေနဲ့ပတ်သက်ရင်တော့ဒါဒီတက်မတော်ရဲ့စစ်ကူအဖွဲ့တွေကတော့ဒီနေရာဒေသအသီးသီးကနေပြီးတော့ဒီဖြန့်ခွဲပြီးတော့ဒီဝင်ရောက်လာနိုင်တဲ့ဝင်ရောက်နေတဲ့အခြေအနေလေးရှိတယ်။ဒီဝင်ရောက်လာတဲ့လမ်းကြောင်းကိုအကြပ်ဖက်သမားတွေကဒါသူဖြတ်တောက်ဖို့စူးစမ်းပြီးတော့နှစ်ဖက်ရင်ဆိုင်တိုက်ပွဲတွေဖြစ်ပေါ်လျက်ရှိပါတယ်။အဲ့တော့ဒီရာမခရဲ့ area မှာကျွန်တော်တိုက်ပွဲတွေကတော်တော်လေးကိုပြင်းထန်နေပြီ။တော်တော်လေးကိုကျွန်တော်တို့ဒီတိတာထင်ရှားစွာပြင်းထန်လာပြီ။နံပါတ်1သူတို့စိုးရင်တာကဒီတပ်မတော်ရဲ့စစ်ကူအလုံးရင်းတွေကဒီလာရှုံးပြေတွေကိုရောက်လာပြီဆိုရင်ဒီစစ်သွေးကြွတွေကပိတ်မိသွားပြီ။ပိတ်မိသွားရင်သူတို့ပို့ပြီးတော့ဒါတေဆုံးမှုတွေရှိမယ်။နောက်တစ်ခုကသူတို့အဲ့လိုဒီစစ်ကူတွေမြောက်ဖို့တူလမ်းမှာရသလောက်စူးစမ်းတယ်စူးစမ်းတော့လည်းပဲဒီတက်မလို့စစ်ကြောင်းတွေကတော်တော်လေးကိုကျွန်တော်တို့အလုပ်ဖြစ်တဲ့စစ်ကူစစ်ကြောင်းတွေကတော်တော်လေးကိုအလုပ်ဖြစ်တဲ့အနေအထားတွေတွေ့တယ်။ကဲနော်ဘာလို့ဖြစ်လဲတော့မသိဘူးနော်မနေ့ကတော့အားလုံးတွေ့တယ်ဘာဘီကျူးအကောင်30စာလောက်တွေ့ရတယ်ပေါ့နော်ကားတွေလည်းရစရာမရှိဘူးနော်အဲ့တော့ဘာတွေအလုပ်ဖြစ်နေရလဲတော့မသိဘူးထပ်ပြီးနားထောင်ကြည့်လောက်နော်အဲ့တော့ကျွန်တော်တို့ကဒီတက်မတော်သားတွေကျွန်တော်တို့အားလုံးကနိုင်ငံတော်အလုပ်လုပ်နေတာဒီကျွန်တော်တက်မတော်သားတွေအားလုံးကတကယ်ကျွန်တော်တို့ဒီဘေးနောင်တွေဘေးနောင်ဖူဝါးတွေဖြစ်သလိုပဲဒီမာဘန်မောင်စက်စစ်ကြောင်းတော့ပြန်ခောက်သွားပြီလို့ကြားတယ်နော်ဒီမြဝရီမျိုးကိုရောက်ဖို့မပြောနဲ့ပြန်အောင်ဆုတ်သွားပြီဆိုတဲ့သတင်းကြားပါနော်အခုတော့မှဘာတွေထပ်ပြောမလဲမသိဘူးမာဘန်ဒူလာရဲ့မာဘန်ဒူလာဖူဝါးတွေဖြစ်ကြပါဟုတ်ပါပြီဟုတ်ပါပြီတို့ကတော့ဒါလှုပ်ရှားရှာလောက်အောင်ပါဗျာအဲ့တော့ပြည်သူလူထုကတော့ကြွကြော်တာရှင်းပါတယ်ဗျာကျွန်တော်တို့မြေကြံရပြီကဲမှာချိန်ထားနော်ဘယ်လောက်ထိအကျင့်ရုံလဲဆိုတာအကျင့်ပုတ်လဲဆိုတာမြေကြံရပြီအစာအုပ်တွေကုန်လေးတွေကျွန်တော်တို့ထပ်ဆောင်မယ်ဆိုရဲပြည်သူလူထုရေးပဲသူဆွေမျိုးတွေတော့ပြောပါနော်ဒါကျမတို့အိမ်လေးကိုခြံထားပြီပါကျမတို့အိမ်လေးကိုမပြစ်ပါနဲ့လို့ဘယ်သူမှမပြောဒီကျမတို့အိမ်မှာဒီအကြပ်ဘက်သမားလေးအောက်လို့ဆိုရင်ပြစ်ချလိုက်ပါခမရလို့ပဲကြွေးကြော်တာဗျာအကြပ်ဘက်သမားလေးကျမတို့အိမ်ထဲမှာရှိနေတယ်မပြစ်ချပါနဲ့ခမရလို့မပြောဘူးပြစ်တာချပါလိုက်လို့ပဲပြောတာပြည်သူလူရဲ့သဘောထားရှင်းတယ်ကဲနော်ဘလောက်ညှက်ပတ်ဆုပ်ပဲ့တယ်တွေ့ရတိုင်းမှာနော်ပြည်သူလူလူဘယ်သူမှကိုယ့်အိမ်ကိုဘယ်သူမှထိခိုက်မခံချင်ဘူးနော်အာသူတို့ကဒါမျိုးတွေပေါ့နော်မြောက်ထိုးပင့်ကော်တွေလှုပ်ပြီးတော့သူများဒီပြည်သူလူလူတွေအိမ်ကြီးပြက်စီးအောင်ပေါ့နော်ဘုံနေနဲ့ကျဲပြီးရင်သူတို့တွေကဒီဒီအောက်စားတွေအတွက်ဘာမှလည်းတာဝန်ယူတာဝန်ခံမှုရှိရလဲမဟုတ်ဘူးပေါ့နော်သူတို့အိမ်မပြောနဲ့သူတို့တောင်မှဒီဟို online မှာတစ်ခါတော့အစဲခံထိနေတာမှတွန်းတွန်းလူးနေတာပေါ့နော်အိမ်နေပါလိဆိုတော့ပြောမနေတော့နဲ့ပေါ့နော်အဲ့တော့ဒီမှာကိုချင်းမစာမနာပေါ့နော်ပြည်သူတွေကိုဒီလောက်ထိအိမ်နေမီးရှို့ဖို့အိမ်နေမြေကြံရပြီဆိုတော့ပြောတဲ့စကားတွေကတော်တော်လေးပေါ့နော်ဒီဝါရဖြစ်နေစကားတွေတော်တော်ဆိုးတဲ့အခြေအနေဖြစ်ပါတယ်နော်ဟုတ်ကဲ့ဒီနေ့နားထောင်ခဲ့ရတာတော့ဘိုးကြီးမျိုးစင်ဗီဒီယိုရဲ့ဒီဘောမကျော်ဆိုးရဲ့ဗီဒီယိုဖြစ်ပါတယ်နော်စာဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညနေကြမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်